အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပိတ်သက်တဲ့အားလုံးမင်္ဂလာပါ။အခုပဲ Brazil ရဲ့ Ganoway Legend ဘောလုံးသမားကြီးဖြစ်တဲ့ Pelé တယောက်အသက်ဆုံးရှုံးသွားခဲ့ပြီလို့အတည်ပြုလိုက်ပြီဖြစ်ပါတယ်။82နှစ်အရွယ်ရှိတဲ့ Pelé ကကမ္ဘာဘောလုံးလောကမှာအမြဲတမ်းဩဇာအာဏာကြီးမားပြီးတော့ဘောလုံးသမားတွေအားလုံးဂုဏ်ယူလေးစားရတဲ့ Ganoway ကြီးဖြစ်ပါတယ်။ကန်ဆယ်ယောဂါဖြစ်နေတာလေကြာပြီ။မကြာခဏဆလာဆိုဆေးရုံကိုခဏခဏတက်ပြီးတော့မှယောဂကုသနေရင်ဒါပြီးခဲ့တဲ့ခရစ်စမတ်မတိုင်ခင်တည်းကအသက်ကဆုံးရှုံးလို့နေပါဖြစ်တယ်ဒါပြီးခဲ့တဲ့ဘရာဇီးကမ္ဘာဖလားပြိုင်ပွဲဝင်နေတဲ့အချိန်ကျွန်တော်မမရကိုရီးယားနဲ့မကန်ခင်လောက်ခရေကပယ်လေးရဲ့အချိန်တွေတော်တော်လေးဆိုးပြီးတော့နောက်ဆုံးအချိန်တွေရောက်နေပြီလို့ဆရာဝန်တွေကလက်လျှော့ထားပြီးတော့သူ့ကိုဒါအချိန်တွေကိုစောင့်ပြီးတော့အချိန်စောင့်နေတာပေါ့လေအဲ့အချိန်မှာသူအချိန်ရအောင်ဆွဲလိုက်ဆွဲလိုက်နေခရစ်စမတ်ကြိုသွားတဲ့အချိန်အခုနောက်ဆုံးဒီဒီဇင်ဘာ29ရက်နေ့မှာကန်နေဘောလုံးသမားကြီးဖယ်လီနောက်ဆုံးမှာကျွန်တော်တို့ဘောလုံးချစ်ပိတ်သက်တဲ့အားလုံးကိုနှုတ်ဆက်အပီးတိုင်းနှုတ်ဆက်သွားခဲ့ပြီဖြစ်ပါလေ20ရာစုရဲ့ဖီဖာကရွေးချယ်တဲ့အကောင်းဆုံးဘောလုံးသမားဖြစ်မာရာဒိုနာကိုကြောပြီးတော့ရွေးချယ်ခံရတယ်။သူနဲ့မာရာဒိုနာဆိုတာကကျွန်တော်ငယ်ငယ်တည်းကကျွန်တော်ဦးလေးတွေအမြဲတမ်းပြောနေတဲ့ကစားသမားတွေပဲမာရာဒိုနာဘလောက်ကောင်းကြောင်ဖယ်လီဘလောက်ကောင်းကြောင်သူတို့အရန်ပြောတယ်ဆိုတော့ကျွန်တော်တို့ကမာရာဒိုနာကိုကျွန်တော်1960လေးကမ္ဘာဖလားမှာအနေငယ်ကြည့်ဖို့တယ်ဖယ်လီကတော့ကျွန်တော်တို့အရန်ကြီးကိုကြည့်တယ်သူဖယ်လီက1958ကမ္ဘာဖလားပြိုင်ပွဲကြီးနဲ့62ကမ္ဘာဖလားပြိုင်ပွဲမှာဆေဂျိုတက်ကစားသမားတယောက်အနေနဲ့ back to back champion ဖြစ်ဖို့တယောက်ထဲသောကစားသမားအဲ့ကနေ1980ခုနှစ်မှာအသက်အကြီးဆုံးကစားသမားဖြစ်ထပ်ပြီးတော့မှတ်တမ်းဝင်တယ်ကမ္ဘာဘောလုံးသပိုင်းမှာအောင်မြင်မှုအနေနဲ့ကြည့်ရင်ကမ္ဘာဖလား3ချိန်ရတာတယောက်ပဲရှိတယ်ဆိုတော့ဒီကစားသမားရဲ့တကယ်တော့နာမည်အတူအရှိကောက်ကဖယ်လီမဟုတ်ဘူးEdison, Exxon, Andres, Nasi Mantu ဆိုပြီးတော့လေသူနာမည်အရာဒါပေမဲ့အဲ့ဒီနာမည်အရန်ခေါ်ဟာခတ်တယ်ဆိုတော့ကျွန်တော်တို့ဘောလုံးလောကတစ်ခုလုံးသိတာကပယ်လီနေနဲ့ပဲသိတယ်ဆိုတော့သူ့ကို1940ခုနှစ်အောက်တိုဘာ23ရက်နေ့မှာသူ့ကိုဝေးဖွားခဲ့ပြီးတော့အခု2022ခုနှစ်ဒီဇင်ဘာ29မှာဒါကွယ်လွန်သွားတာပေါ့လေ20ရာစုနှစ်ရဲ့အကောင်းဆုံးဘောလုံးသမားကြီးနိုင်ငံကဘောလုံးလောကကိုဂုံပေါင်းမြောက်များစွာနဲ့အမြဲတမ်းဆွမ်းဆောင်ပေးထားသူဖြစ်တယ်ဆိုတော့ International Football Federation ကနေထုတ်ပြန်ထားတဲ့ record အရဆိုရင်ကယ်ဖယ်လီဟာနိုင်ငံကမှာသူ့ရဲ့ကစားသမားဘဝပွဲပေါင်း1363ပွဲကစားမှုတယ်1363ပွဲဆိုတော်တော်များတာ1363ပွဲကစားမှုတယ်တွင်ကို1269ခုတွင်းခဲ့တယ်ဒါကသူကဘာလဲဆိုတော့ဒီ friendly တွေရောဘာတွေရောတခြားတွေအကုန်လုံးကောက်ထားတာကောက်ထားတော့ Guinness ရဲ့ world record တွေမှာတော့ဝင်နေဒါပေမဲ့ကျွန်တော်ဘောလုံးလောကရဲ့မှတ်တမ်းရဆိုရင်တော့လည်းဝင်ချင်မှလည်းဝင်ပါဘူးလေမသေးချာဘူးဒါပေမဲ့သေချာတော့ဖယ်လီကအသက်82နှစ်မှာဒါကန်ဆာရောဂါနဲ့အသက်ဆုံးရှုံးသွားတယ်ကစားမတစ်ယောက်ဖြစ်တယ်အရက်9ပြည့်ရှစ်လက်မှာဆိုတော့သူ့ရဲ့ကစားမဘဝတစ်လျှောက်လုံးကိုကြည့်ရင်ဆန်တိုစတေမှာပဲကန်ခဲ့တာများတယ်။1956ကနေ94ခုနှစ်ထိဆန်တိုစတေမှာကန်ခဲ့တယ်။ဒါကလပ်တွက်လီပွဲပေါင်း636ပွဲမှာ618ခုတပွဲတစ်ခုလုံးနီးပါးသွင်းခဲ့တာ။အဲ့နောက်ညူးယောက်ဆိုတဲ့အသင်းပေါ့လေ။ဒါညူးယောက်ကော့စမို့ဆိုတဲ့အသင်းကို1955နဲ့59ထိ200ထိတွားကစားတယ်။ဆိုတော့ International Career ဘဝမှာတော့ဖယ်လီကနိုင်ငံတကာပွဲပေါင်း92ပွဲကစားတယ်။ခုနစကခုနကိုတွေ့နေမမရရနေမာကကိုရီးယားနဲ့ပွဲမှာဖယ်လီရဲ့စံချိန်ကိုချိုးခဲ့ပြီးတော့ချိုးခဲ့တယ်မို့တူညီပြီးတော့ဒါမှတ်တမ်းကောက်ကိုရရှိသွားတယ်ဖယ်လီကဘရာဇီးလောကလာမကကမ္ဘာဘောလုံးလောကတစ်ခုလုံးမှာဆိုရင်အောင်မြင်ဆုံးကတော့ကျွန်တော်ခုနပြောဆိုပေါ့လေကမ္ဘာဖလားပြိုင်ပွဲ3ချိန်ပဲကမ္ဘာဖလားပြိုင်ပွဲ3ချိန်ဟာသူ့ဘဝကိုအမြဲတမ်းပြောင်းလဲစေတဲ့ပြိုင်ပွဲကြီးပေါ့လေ1958ခုနှစ်ဆွီဒင်နိုင်ငံမှာကျင်းပတဲ့ကမ္ဘာဖလားကျွန်မမရရဖိုင်နယ်မှာတိုက်ခဲ့မှာမိုးရေအယွမ်းရာနေလို့ဆွီဒင်ကိုဘရာဇီးလက request လုပ်တယ်အဲ့ဒါဆွီဒင်ကဘောလုံးကွင်းကိုအမိုးတွေအကုန်ကာပြီးခဲ့တယ်။မနေ့ကျတော့ဆွီဒင်ကိုနောက်နေ့ကျပွဲကန်တဲ့နေ့မှာဆွီဒင်ကိုဘရာဇီးအေးအေးဆေးနိုင်သွားတယ်။1962ချီလီကမ္ဘာဖလားပြိုင်ပွဲမှာထပ်ပြီးတော့ချန်ပီယံဖြစ်တယ်။1980ခုနှစ်မက္ဆီကိုကမ္ဘာဖလားမှာထပ်ပြီးချန်ပီယံဖြစ်ပြီးတော့ကမ္ဘာဖလားသမိုင်းမှာ3ချိန်နဲ့အများဆုံးပိုဆွဲတဲ့သူပေါ့လေ။ဒါကိုပါအမေရိကခေါ်လို့တိုက်လို့ခေါ်တယ်။ကိုပါအမေရိကဖလားလို့ခေါ်တယ်။တောင်အမေရိကဖလားတော့ပယ်လီကမရဘူး။1959ခုနှစ်မှာအာဂျင်တီးနားနိုင်ငံမှာကျင်းပတဲ့ဖလားပြိုင်ပွဲမှာတော့သူရှုံးခဲ့တာဗောလေဆိုတော့ကစားမဘွားအနေနဲ့ပတ်တန်းတွေကအများကြီးပဲပြောစရာစူဖလားတွေလည်းအများကြီးဒ
ဒီဘောလုံးလောကရဲ့ individual performance တစ်ချိန်တည်းမှာပဲသူရဲ့အကောင်းဆုံးစွမ်းဆောင်ရည်တစ်ခုပေါ်ဒီလူတော်များများကမာရာတိုနာတို့ဖယ်လီတို့ ਨੇ နိုင်ရှင်တဲ့အခါအခုခေတ်ဘောလုံးမှာနိုင်ရှင်တဲ့အခါမှာကျွန်တော်အရင်တော့အခက်ကဒါ424ကစားတာတို့တိုက်စစ်အတကုံကစားတာတို့နီးစစ်ပိုင်းကအဲ့လောက်ကြီးဟုတ်ချင်မှာမဟုတ်ပါဒါပေမဲ့သူခေတ်သူအခါမှာ तू ကအမတန်ကောင်းတဲ့ဘောလုံးသမားကြီးတကယ်ကိုကောင်းတော့ကမ္ဘာပလာတစ်ချိန်လုံးရဖို့မခက်တာဗျာမက်ဆီတို့ကလာမပေါ်တလျှောက်လုံးမှာတစ်ချိန်ပဲရချင်မှာဖယ်လီက58မှာတစ်ချိန်62မှာတစ်ချိန်1989ခုနှစ်မှာတစ်ချိန်ဒီ3ချိန်ဟာဖယ်လီအတွက်ကမ္ဘာဖလားအတွက်ဘယ်တော့မှတန်ဖိုးမဖြတ်နိုင်တဲ့မှတ်တမ်းပဲအဲ့နောက်ပိုင်းမှာနိုင်ငံတကာကပေးတဲ့စုတွေအများကြီးရတယ်ဆိုတော့ဒီ20ရာစုနှစ်က FIFA ကနေ20ရာစုအတွက်အကောင်းဆုံးဘောမှစုကိုမဲပေးပြီးရွေးချယ်ကြတယ်နောက်ဒီ Messi တင်နေရွေးချယ်ကြတဲ့အခါမှာ20ရာစုနှစ်ရဲ့အကောင်းဆုံးဘောမှစု2ယောက်ထွက်လာတယ်တယောက်ကဒီဂိုအမန်ဒိုမာရာဒိုနာနဲ့တယောက်ကဖယ်လီပဲဖယ်လီကတော့ FIFA က official ရွေးချယ်တယ်20ရာစုရဲ့အကောင်းဆုံးဘောသမားဆုရခဲ့ပြီးတော့မာရာဒိုနာက FIFA ကနေရွေးချယ်တဲ့ပိတ်သက်တီရဲ့အကောင်းဆုံးဘောသမားဆုရတယ်သူတို့နှစ်ယောက်ကကမ္ဘာဘောလုံးလောကကြီးအမြဲတမ်းကံတွင်ပေါ့လေဖယ်လီကိုဂုံပြူတဲ့အနေနဲ့ဒါ New York Cross ဆိုတဲ့အသင်းပေါ့လေအဲ့အသင်းကဒါ American Pro ဒီ American Professional Club အသင်းပေါ့လေအဲ့အသင်းကဖယ်လီကိုဂုံပြူတဲ့အနေနဲ့ကျော့နံပါတ်10ကိုတခြားသက်ပံနားပေးထားပြီဆိုတော့အသေးတော်တော်များများကတော့ဒါဒီလိုပဲလောက်ကြတာပေါ့လေဒါပေမဲ့ဒီကန်ဒိုဝင်ကစားသမားကြီးကိုဂုံပြူတဲ့သူတွေအများကြီးပေါ့လေတစ်ဖက်မှာဖယ်လီအနေနဲ့ဥရောပကိုထွက်မကစားဘူးဆိုတဲ့ဒါသူ့ဘောဝေဖန်မှုတွေရှိပေမဲ့သူကဘရာဇီးလောကအတွက်ရောဘောလောကအတွက်အမြဲတမ်းအပတ်ရမယ်သူပေါ့လေဒီနေရာမှာကျွန်တော်တခုပြောချင်တာဘာလဲဆိုတော့ဖယ်လီလိုကစားသမားမျိုးနောက်တစ်ယောက်ပြန်ရနိုင်မှုမရှိလို့3ချိန်ဆိုတဲ့ချန်ပီယံမယ်ရိုနယ်ဒိုကြီးလည်း2ချိန်ရဘူးလေကာကာလည်း2ချိန်ရဘူးလေရိုနယ်ဒိုလည်း2ချိန်ရဘူးလေနော်ဒီလိုကစားသမားတွေ2ချိန်ရဘူးတဲ့အချိန်မှာနောက်ထပ်3ချိန်ရဘူးဆိုတော့အမတန်ခက်တယ်အမ်ဘပ်ပေကတော့မေးပြီးအနာဂတ်မှာ3ချိန်ရနိုင်တဲ့သူတယောက်ဖြစ်နိုင်တယ်တေချာတော့ဒါကန်ဆယ်ယောဂါကိုအချိန်တော်ကြာကာလတော်ကြာအချိန်တော်ကြာခံစားနေရတဲ့ဖယ်လီအတွက်ဘောလုံးပိသက်တွေကိုနောက်ဆုံးနှုတ်ဆက်သွားပြီးတော့သူကစားသမားပွားအဆုံးသတ်သွားတာပေါ့လေဆိုတော့သူ့ရဲ့ကစားသမားပွားမှတ်တမ်းကိုပြန်ကြည့်ပြီးတော့ကျွန်တော်သူ့ရဲ့ twin goal တွေကို record ပေါ့လေဖယ်လီကဘရာဇီးလိုင်းဝေးစဉ်အသင်းတွက်89ဂိုးနဲ့အများဆုံးသွင်းထားတဲ့နိုင်ငံလိုင်းဝေးစဉ်အသင်းတွက် 0.84 နဲ့ goal ratio အကောင်းဆုံးကစားသမားတောင်မရိကတိုက်ရဲ့ goal ratio အကောင်းဆုံးဘောလုံးသမားပြီးတော့ကမ္ဘာဖလားကို3ချိန်ရထားတဲ့ goal အများဆုံး3ချိန်ရထားတဲ့တယောက်ထဲသောသူဆန်တိုအတွက် goal အများဆုံးသွင်းထားတဲ့သူ643ဂိုးသွင်းထားတယ်တစ်ချိန်တည်းမှာပဲကလန်ဒါကြီးရတစ်ခုတည်းကနေလေဒါတော့အိုက်တော့ရပါလေဒါအခုတော့မသိဘူးဒါပေမဲ့အသူရဲ့ record ထဲမှာပါတာ1959ခုနှစ်တုန်းကလည်းဖယ်လီကတစ်နှစ်တည်းမှာ128ဂိုးသွင်းထားတယ်အဲ तू ကသူ့ရဲ့ကစားမပွားမှာ hat trick 62ချိန်တွင်းတယ်ဆိုအဲ့ဒါတွေကတော့ကျွန်တော်လည်းသိချာမသိဘူးပြန် तू ကခြေစားပွဲတွေပိုင်းအကုန်ကောက်ရင်လည်းကောက်ပါဗောလေဒါ तू ပြောထားတာဗောလေဒါကြောင့်လေသူ့ရဲ့ twin goal ကဘယ်လောက်လဲဆို1200ကျော်ဗောလေဒါသူ့ရဲ့ total twin goal ကကစားမပွား22နှစ်တာခလာတွက်ပါဒါ1383ဘွဲ့မှာ1282ခုတယ်ဒါစံချိန်တင်ထားတာပေါ့လေဒါသူပြောထားတာပေါ့ဒါကျွန်တော်တို့သိချာမသိဘူးလေဒါပေမဲ့အဲ့ record တွေကိုတော့ဒါဒီဖယ်လီရဲ့ဒီ record အထုပ်ပတ်တီတယ်မှာတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဖယ်လီအတွက်တော့တကယ့်ကိုစေမကောင်းစားဘောလုံးလောကတစ်ခုလုံးအတွက်လည်းစေမကောင်းစားဖြစ်တဲ့ legendary ဘောလုံးသမားကြီးဒါဘွားကူးပြောင်းသွားပြီးတော့ဘောလုံးလောကကိုအပြီးတိုင်နှုတ်ဆက်သွားပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မကြည့်ဘူးတဲ့ပြည်သက်တီရောကြည့်ခဲ့ဘူးတဲ့ဘေးသက်တွေအားလုံးတို့အမြဲတမ်းလိုလိုပြောနေရမယ်သူတယောက်ဖြစ်ပြီးတော့အမြဲတမ်းလိုလိုဖဲလေးဟာရိုနယ်ဒိုနဲ့မက်ဆီကိုနိုင်ရှင်နေကြသူတယောက်ဖြစ်ပါတယ်ဆိုတော့အမန်ဒိုဒီယေဂိုအမန်ဒိုမာရာဒိုနာလည်းဆုံးသွားပြီ2021မှာ2022မှာဖဲလေးထက်ဆုံးသွားတယ်နောက်ထပ် legend တယောက်ထက်ဆုံးသွားဖြစ်ပါတယ်တကယ်ကိုစေမကောင်းစရာပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်